ဒီဗီဒီယိုလေးမှာတော့ကျွန်တော်တို့ဒီ Excel ထဲမှာကျွန်တော်တို့ဒီ chat box တွေနောက်တစ်ခုကကျွန်တော်တို့ formula တွေသုံးပြီးတော့မှကျွန်တော်တို့ဒီ percentage tracker လောက်တဲ့နည်းလမ်းတွေကိုလေ့လာကြည့်ရမှာဖြစ်ပါတယ်ကျွန်တော်တို့ဒီလုပ်ရင်းနဲ့ကျွန်တော်တို့နားလည်ပေါ်ပေါက်သွားလိမ့်မယ်အဲဒါကျွန်တော်တို့ဒီ percentage တွက်မယ်ဒီ percentage မတွက်ခင်ကိုကျွန်တော်တို့ကဒီရင်းနှီး chat box တွေခေါ်ပြီးတော့ကျွန်တော်တို့ဒီရောင်းရတဲ့ပစ္စည်းလားမရောင်းရတဲ့ပစ္စည်းလားဆက်သဖြင့်ဒါတွေကိုအမှန်ကျလေးတွေချင်းမယ်အဲ့တော့ကျွန်တော်တို့ကနမူနာအနေနဲ့ computer set accessory ဆိုပြီးတော့ကျွန်တော်တို့ရှိတယ်ဒီမှာဆိုရင်ကျွန်တော်တို့ဒီသူတို့ရဲ့ဒီ item လေးတွေပေါ့နော် item လေးတွေပဲပစ္စည်းတွေရောင်းရတယ်ဆိုတာကိုအမှန်ကျလေးချစ်ပေးလိုက်တာ ਨੇ ဒီရောင်းရတဲ့ပစ္စည်းအရေးအတွက်မှာစုစုပေါင်းရောင်းရတဲ့အရေးအတွက်တောက်ပုံမယ်နောက်တစ်ခါမရောင်းရတဲ့အရေးအတွက်မှာလည်းမရောင်းရတဲ့အရေးအတွက်တောက်ပုံမယ်နောက်ပြီးရင်စုစုပေါင်းနှစ်ခုပေါင်းခြင်းဒီကျွန်တော်တို့ဒီ item အမျိုးအမည်ရဲ့စုစုပေါင်းပေါ်ပြပေးမယ်ပြီးရင်ကျွန်တော်တို့ percentage ပေါ့နော်ရောင်းရတဲ့ percentage ကိုဘယ်လောက်ရာခိုင်နှုန်းနဲ့မြင်ကျင်တယ်လဲဆိုတာကိုကျွန်တော်ရှာပေးမယ်အဲ့ဒါကိုကျွန်တော်တို့ line လေးနဲ့ tracker လုပ်နော်အဲ့တော့ကျွန်တော်တို့ဒီ network လုပ်ကြည့်မယ်အဲ့တော့ကျွန်တော်တို့ကဒီ chat box ကိုမှာပြနေတဲ့ developer tab ကိုသွားပါ developer tab ကိုသွားပြီးတော့ကျွန်တော်တို့ဒီ insert တွေကနေပြီးတော့ကျွန်တော်တို့ဒီ chat box ဆိုတဲ့အားလေးကိုယူလိုက်မယ်ဒီပြီးတော့အခုကျွန်တော်တို့ဒီ share ဆုံးမှာ server လေးရှိတယ်ဒီ server လေးတွေကိုကျွန်တော်တို့ chat ဆွဲပြီးတော့ထည့်မယ်โอเคမျိုးထည့်လိုက်ပြီထည့်လိုက်တာနဲ့ကျွန်တော်တို့ဒီမှာဒီ item လေးရှိတယ်เนาะအဲ့တော့ဒီနောက်မှာကျွန်တော်တို့ဒီ chat box ဆိုတာရှိတယ်ဒီဟာလေးကိုနည်းနည်းဆွဲပြီးတော့ချဲ့ပေးလိုက်ဒါโอเคဒါဆိုရင်စာလေးပေါ်လာလိမ့်မယ်ပြီးရင်ကျွန်တော်တို့ဒီမှာဒီ computer set accessory ဆိုတဲ့အတွက်ဒီမှာဘာတွေဝယ်လို့ရတယ်ဆိုရင်ကျွန်တော်ဒီ desktop တွေဝယ်လို့ရတယ် laptop တွေဝယ်လို့ရတယ် keyboard တွေ site printer တွေဝယ်လို့ရတယ်เนาะအဲ့တော့ကျွန်တော်ဒီမှာဒီ ESK ဒီ desktop ဆိုရင်ကျွန်တော်တို့ chat ရထည့်လိုက်မယ်เนาะအဲ့ဒါလည်းလည်းအတိုင်းလေးဖြစ်သွားတယ်เนาะအဲ့တော့ကျွန်တော်တို့ကဒီကိုဒီ style မှာရှိတဲ့ပစ္စည်းကိုဒါပန်ပြီးမှဖြစ်တဲ့အတွက်အခုတစ်ခုရိုက်ပြီးဆိုရင်ကျွန်တော်နောက်ထပ်ဟာတွေကိုကျွန်တော်တို့ဒီ auto switch ချလိုက်အဲ့တော့ကျွန်တော်တို့ကအခုဒီ chat box ကလေးကိုတင်လိုက်တာနဲ့လက်ပုံစံလေးပေါ်လာတယ်ကျွန်တော်တို့ကဒီဟာကို select မှတ်မှာဖြစ်တဲ့အတွက်လက်ပုံစံလို့ရင်အခုဒီအပေါင်းပုံစံလေးညာပေါ်လာတဲ့အချိန်မှာကျွန်တော်တို့တစ်ချက်အပေါ်ဘက်ကိုဝင်သွားတယ်ကျွန်တော်တို့အောက်ဘက်ကိုနောက်ဆိုရင်ကျွန်တော်ဒါလေးကိုနည်းနည်းလေးချက်ပြလိုက်ပြီးတော့ချက်ပြလိုက်တယ်ပြီးတော့ဒါကို right click ထောက်ပြီးတော့ sorry ဒါလေးနည်းနည်းလေးရွှေ့ပြလိုက် okay ဒါဆိုရင်ဒီအကွက်လွတ်တဲ့နေရာရှိကြဆိုရင်ဒီမှာပေါ်သွားတဲ့အချိန်မှာကျွန်တော်နှစ်ခုလောက် select မှာလိုက်ဒီ chat box ရှိတဲ့ cell ကွက်ရောဒီစာရှိတဲ့ cell ကွက်ရော select မှာပြီးအောက်ကလေးကိုသွားနော်အောက်ကလေးဒါကျွန်တော်အောက်ကိုဆွဲချလိုက်ကျွန်တော်ခုနမျိုးလောက်လုပ်ပြတယ်okay ဒါဆိုရင်ပေါ်သွားပြီပြီးရင်ကျွန်တော်တို့ကကိုချင်းကြီးကိုစာလေးလိုက်ပြောင်းမယ်ဒီမှာ right click ထောက် edit tab ကိုသွားလိုက်ဒါဆိုရင်ကျွန်တော်က laptop okay sorry laptop ရှိမယ်နောက်တစ်ခုကအောက်ကဟာကိုလည်းကျွန်တော်တို့ပြောင်းမယ် keyboard ပြီးရင်အောက်ကဟာကိုပြောင်းမယ် edit tab ကိုလည်းပြောင်းလို့ရတယ် WSC မှာနောက်တစ်ခုကျွန်တော်တို့ကပြန်ကျွန်တော်တို့ memory stick ပြန်ကျွန်တော်တို့ hard disk HDD ပေါ့အဲဒီကနေကျွန်တော်တို့ဒီမှာ HDD ကိုယူမယ် HDD ပြန်နောက်တစ်ခါကျွန်တော်တို့ဒီ SSD ပေါ့နော်ဒါလည်း HDD မျိုးစားပဲ SSD ဆိုပြီးယူလိုက်ပြီ okay ဒါဆိုရင်ကျွန်တော်တို့ဒီ server လေးတွေနဲ့ကျွန်တော်တို့ဒီ name လေးတွေနဲ့ chat box လေးတွေနဲ့ပေးသားရဆိုရင်အခုကျွန်တော် chat box ရှိတဲ့ server လေးတွေကိုကျွန်တော် link ချိန်ပေးမယ်နော်သူသက်ဆိုင်ရာဒီ chat box လေးနဲ့ link ချိန်ပေးမယ်နော်ဘာကြောင့်လဲဆိုတော့ true false ကိုကျွန်တော်ရတယ်အဲ့တော့ကျွန်တော် chat box လေးကို upgrade ထောက်မယ်ပြီးရင် format control တောင်းမယ်ရတယ်ကျွန်တော် styling ကိုလည်းပြီးရင်အခု chat box ရှိတဲ့ server ကို check လိုက်နော်ဒီမှာ A5 ဆိုပြီးတော့ကျွန်တော်ပေါ်လာပြီအားပြီး okay ပေးနော်အမှန်ချက်ချက်ကြည့်လိုက်နော်ချားနေရာထောက်ပြီးဒီမှာအမှန်ချက်ချက်ကြည့်မယ်ဒါဆိုအောက်မှာစာလေးတွေပေါ်လာတယ်ဒါအမှန်ချက် true လို့ပေါ်လာဖြစ်တယ်ဒီမှာ mouse တင်ကြည့်လိုက်တာ TRU3 ဆိုတာပေါ်တယ်နော်အမှန်မချက်ဘူးဆိုရင် false ဆိုပြီးပြောင်းသွားတယ်နော်ဒါ link ချက်ရမှာပေါ်တယ် link ချက်များမှာပေါ်တော့ကျန်တဲ့ကျွန်တော်တို့ chat box လေးတွေကိုလည်းကျွန်တော်လိုက်ပြီးတော့ဒီ link ချက်ကြည့်မယ်
Okay ဒီ link ဝင်မှာဝင်ကိုကျွန်တော်တို့ဒီ cell လေးကိုလိုက်တော့ပြလိုက်ကြည့်လိုက်အောက်ကစာလေးတွေပေါ်လာ link ဝင်တယ် Okay ဒါဆိုရင် link ဝင်ပြီးတော့ဒီအမှန်ချက်တွေလိုက်ထုံမယ် Okay အောက်ကကျွန်တော်တို့စာတွေကိုပျောက်ချင်တယ်ဘယ်လိုလုပ်မလဲဆိုတော့လဲပါတယ်ဒါတွေအားလုံးကို select မှာလား select မှာပြီးတော့ကျွန်တော်တို့ကဒီ home ကနေပြီးတော့ကျွန်တော်တို့ဒီ font color ကိုကျွန်တော်တို့က white ကိုပြောင်းပေးတယ်ဒါဆိုရင်အောက်ကစာတွေမပေါ်တော့ Okay ဟုတ်ပြီလားဆိုရင်ကျွန်တော်တို့ကဒီရောင်းရရင်အမှန်ချစ်မယ်ရောင်းရရင်အမှန်မချစ်ဘူးเนาะဆိုတော့ကျွန်တော်ရောင်းရတဲ့တန်ဖို့စုစုပေါင်းအရေးတက်ကိုသိချင်တယ်ဆိုရင်ဒီနေရာမှာ formula တွားရေးเนาะတော့မှကျွန်တော်တို့ sum ရဲ့ count expansion ဖြစ်တယ်အဲ့တော့ formula ရေးတဲ့ညီမချင်းကနေစမှာဖြစ်တဲ့အတွက်ညီမချင်းပြန်ကျွန်တော်တို့ HM sum ဆိုပြီးရေးမယ်ရင်း COUNTII count ဆိုပြီးတော့ကျွန်တော်တို့အခုဒီချက်ပေါက်ကြီးရဲ့ set တွေကို select မှတ်ပြီးဒါ rate ပေါ့ပြီးရင်ကျွန်တော်တို့ true ဖြစ်တဲ့ဟာကိုကျွန်တော်တို့ရေးတွက်ချင်တာဖြစ်တဲ့ဒီ should be true ကိုရေးတဲ့ပြီးရင် print ပေးပြီးရင်ကျွန်တော်တို့ sum တဲ့ print ပေးဟုတ်ကဲ့အဲ့ဒါခေါ်ဒါဆိုရင်0လို့ပြ။ဘာကြောင့်လဲဆိုတော့ကျွန်တော်တို့ဒီမှာဘာမှအမှန်ချက်ထားနေတဲ့အတွက်0လို့ပြဖြစ်တယ်။ Okay အဲ့ဒီတစ်ခုတော့ကျွန်တော်ဒါနဲ့ကျွန်တော်တို့1ဆိုပြီးပြောင်းမယ်။နောက်တစ်ခုချင်းကျွန်တော်2ဆိုပြီးပြောင်းမယ်။အဲ့လိုပဲကျွန်တော်တို့ for ဖြစ်တဲ့အရေးအတွက်ကိုသိချင်တဲ့အတွက် formula ရေးမယ် equal hm sum count epic count for ဆိုပြီးတော့ကျွန်တော်တို့ဒီ check box ရှိတဲ့ cell တွေကိုယူလိုက်မယ်။ဟုတ်ပြီပြီးရင်ကျွန်တော်တို့ comma ရတဲ့လိုချင်တာ for f a l s c for လိုချင်တာဖြစ်တယ်။ Okay ဒါဆိုရင် 5ကျွန်တော်အမှန်ချက်ထားတာ5ခုရှိတယ်အမှန်ချက်ထား2ခုရှိတယ်။အဲကျွန်တော်ကအမှန်ချက်လိုက်တိုင်းသူ့ရဲ့တန်ဖိုးလေးတွေလိုက်ပြီးတော့ပြောင်းသွားတယ်။ခုနကလုံးချက်တဲ့ဆိုရင်ကျွန်တော်တို့2ဖြစ်တာခွန်ကျွန်တော်တို့ဒီ 4 ဖြစ်တာ0ပေါ့နော်။အဲဒါဖြင့်ကျွန်တော်တို့ဒီနေ့အတွက် desktop ရောင်းရတယ်ဆိုရင် desktop လေးကိုအမှန်ချက်မယ် desktop ရောင်းရ desktop လေးကိုအမှန်ချက်မယ်နော်။ keyboard ရောင်းရ keyboard လေးကိုအမှန်ချက်မယ်။အဲဒါဖြင့်ကျွန်တော်တို့ချက်လိုက်တဲ့အရေးအတွက်ပုံမှန်မူတည်ပြီးတော့ကျွန်တော်ရွေးချက်လိုက်တဲ့အရေးအတွက်ပုံမူတည်ပြီးတော့ဒီမှာတန်ဖိုးလေးပြောင်းတာဒီတရားတော့လည်းပါဒီနှစ်ခုကိုပေါင်းပြီးမှရှိတယ် equal ဆိုပြီးတော့ရှေ့ကကျွန်တော်တို့ server လေးကို select လုပ်ပြီးတော့ formula ရေးပြီးလို့ရအောင် Okay အဲကျွန်တော်တို့ရောင်းရတဲ့ဒီအရေးအတွက်ရဲ့ percentage ကိုလိုချင်တယ်ဆိုရင်ကျွန်တော်တို့ကရောင်းရတဲ့အရေးအတွက်ကိုဒီစုစုပေါင်းနဲ့စားလိုက်ရင်ကျွန်တော်တို့ percentage ထွက်လာတယ်အဲ့တော့ percentage ကိုကျွန်တော်ဖြစ်တဲ့အတွက်ဒီနေရာမှာကျွန်တော်တို့ percentage ကိုဒီရွေးပေးထားမှာဖြစ်တဲ့အတွက်ကျွန်တော်တို့ဒီ number တွေကကျွန်တော်တို့ percentage ကိုရွေးချယ်ပေးထားဖို့လိုအပ်ပါတယ်။ data ဆိုင်မှာ percentage ကိုရွေးချယ်ထားတယ်နော်။ဒီကနေသွားပြီးတော့ကျွန်တော်ရွေးရရတယ်နော်။ဒီမှာ PRCN percentage ဆိုပြီးတော့ရှိပြီးသားနော်။အဲကျွန်တော်တို့ကဒီ true ဖြစ်တဲ့ရေးတော့လိုချင်တာဖြစ်တဲ့အတွက် true ဖြစ်တဲ့စုစုပေါင်းကိုကျွန်တော်တို့ကဒီနေရာမှာညီမချင်းချမယ်ပြီးရင်ဒီ circle ကိုနေပြီးရင်ကျွန်တော် select ကိုနေပြီးရင်စုစုပေါင်းနဲ့စားရတဲ့ကျွန်တော် percentage ထွက်တယ်ဒီမှာ85တိမှာ content ရခိုင်တော့เนาะကျွန်တော်ရဒီခုနမျိုးရှိတာမှာကျွန်တော်တို့ဒီမှာကျွန်တော်တို့6ခုရောင်းရတယ်ဆိုတာ85တိမှာ content ရခိုင်တော့เนาะကုန်လုံးရရတယ်ဆိုရင်တော့ကျွန်တော်တို့ဒီမှာ100ရခိုင်တော့เนาะအခုကျွန်တော်တို့ဒီမျိုးလောက်ပဲရောင်းရတယ်ဆိုရင်90တိမှာလေး3ရခိုင်တော့ဒီမျိုးလောက်ရောင်းရတယ်ဆို59တိမှာ1ရခိုင်တော့ဆိုပြီးတော့ကျွန်တော်တို့ဒါပေါ်ပြမှာဖြစ်ပါတယ်เนาะအဲကျွန်တော်တို့ဒါလို့ tracker လေးနဲ့ကျွန်တော်တို့ဒီမှာမြင်ချင်တယ်ဆိုရင်ကျွန်တော်တို့က check ဘာချက်တွေเนาะကျွန်တော်တို့သုံးရမှာဖြစ်ပါတယ်ဆိုတော့ကျွန်တော်ဒီနှစ်ခုကို select မှတ်လိုက်မယ် select မှတ်ပြီးကျွန်တော် insert ကနေပြီးတော့ကျွန်တော်ဒီမှာ check အုပ်စုထဲမှာကျွန်တော်ဒီမှာဘာချက်လေးတစ်ခုယူလိုက်မယ်ဒါဆိုရင်ကျွန်တော်ဘာချက်လေးကြားလာပြီ site ကအရန်ကြီးနေတယ်အဲ့တော့ကျွန်တော်တို့က view လေးနည်းနည်းချုံပြီးတော့ဒီ site လေးကိုတောင်လေးကနေဆွဲပြီးတော့ကျွန်တော်သေးပြီးလို့ရတယ်ဒါဆိုရင်ကျွန်တော်တို့ဒီမှာသေးသွားပြီတက်သေးခြင်းတွေဆိုလည်းဒီမှာတောင်လေးကနေဆွဲသေးပြီโอเคဒီပုံစံလေးမြင်ရသွားပြီအဲဆိုရင်အားလုံးကျွန်တော်တို့ view တစ်ခုထဲမှာဝင်သွားပြီဆိုတော့ကျွန်တော်တို့ဒီမှာဒီ chat မှာဆိုရင်ကျွန်တော်တို့ကနောက်ဆုံးဒီ chat item ရှိတယ်နောက်တစ်ခုကဒီကောင်းရင်ရှိတယ် percentage ဆိုပြီးเนาะဒီမှာကျွန်တော်တို့က chat bar လေးရှိတယ်เนาะအောက်မှာကျွန်တော်တို့ percentage ပြရတယ်เนาะအဲ့တော့ကျွန်တော်တို့ကဒီ chat design ကိုကျွန်တော်တို့ select မှတ်ထားတာ ਨੇ ကျွန်တော်တို့ဒီအပေါ်မှာ design tab ပေါ်လာ design ရဲ့ format တက်เนาะအဲ design ကိုကျွန်တော်တို့ကြားတဲ့ design လေးမှာပြောင်းပေးလို့ရတယ်ဒီပုံစံလေးကြာတာဒါမျိုးတွေပေါ့နော်ပုံမြင်ချင်တဲ့ပုံစံလေးကိုကျွန်တော်တို့ပြောင်းလဲပေးလို့ရတယ်ဒီပုံစံလေးပြောင်းမယ်ပြီးတော့ကျွန်တော် format ထဲမှာเนาะဒီအကြောင်းလေးပြောင်းပေးလို့ရတယ် shape ပေးမှာကျွန်တော်ဒီမှာအကြောင်းပြောင်းလိုက်တာ ਨੇ เนาะဒီပုံစံတိုင်းပြောင်းသွားပြီ
Kêu bị nên cho nó thì mà ao gặp percentage bia là 0.00% này bây giờ cho nó 60 thì bia là ngồi cho nó là 0% này thì percentage bia thì nó sẽ biến biến rồi đã được check này là nó đã sẽ selection vào rồi ở trên mà nó right click thao về cho nó đi ao mà format exit rồi chỉ đã được check này nên là exit option của cho nó đi nhà ba mà phổ biến về thì cái này cho nó đi minimum của 0 giải thể này maximumကိုကျွန်တော်တို့1ရိုက်ချက်ပြီးရင်အခြားနေရာထောက်လိုက်ဒါဆိုရင်ဒီတန်ဖိုးတွေကကျွန်တော်ဒီမှာ 0.00 ကနေကျွန်တော်တို့ဒီထိပြောင်းသွားတယ်เนาะအဲကျွန်တော်တို့ဒါတသမနှလုံးအနေနဲ့ပေါ်ပြလို့ကျွန်တော်တို့ကဒီမှာလည်းတသမနှလုံးအနေနဲ့ပေါ်ပြကျွန်တော်တို့ဒီ formula ဒီ percentage ရှာတဲ့နေရာမှာကျွန်တော်တို့ဒီကိန်းကြီးတွေပေါ်ပြနေတယ်ဆိုရင်ကျွန်တော်တို့နောက်ကိုချက်ပြန်ဆုပ်ဒါဆိုရင်ဒီမှာလည်းပြောင်းသွားတယ်เนาะOkay, hobby. Tapi channel baru pindah ya, jadi dia set pindah channel apa mana design format di pindah pindah ya, no, itu jadi kan, no, format shape, color, no, di shape outline ni, kursus jadi type pindah ya. So di mana mau pindah lo, channel di apa bali pindah, no, kalau di bali, channel ngecek channel di kelelai dan itu ya di apa mana, no, di side ရှိတယ်เนาะဒီ chest style ရှိတယ်เนาะဒါလေးကိုကျွန်တော်တို့လေ့ကျင့်မယ် okay right click ထောက်မယ်เนาะ right click ထောက်ပြီးတော့ကျွန်တော်တို့ကဒီမှာဒီ s data level ဆိုတာရှိတယ်เนาะအဲ့ဒီကနေကျွန်တော်ဒီ s data level နဲ့လိုက်ရတယ်အခုဒီမှာเนาะကျွန်တော်တို့ဒီ data ဘာလေးကြာတယ်เนาะ59ရာခိုင်နှုန်းဆိုပြီးတော့ကျွန်တော်တို့ပေါ်လာတယ်เนาะအဲ့ကျွန်တော်ဒီ content site ကိုလည်းကြည့်ပြီးလို့ရတယ်เนาะအဲ့လိုက်တယ်ဒီမှာကျွန်တော်ဒီဘက်မှာပေါ်လာတယ် get width တို့เนาะ city overlap တို့မှာ get width ကိုကျွန်တော်ဒီဘက်ကို short ရင်အဲ့ကျွန်တော်ဒီ site လေးကပို့ပြီးကျဲလာတာပေါ့เนาะဒီလားဆိုဒီလိုလေးကျဲလာเนาะပြီးရင်ကျွန်တော်အခုဒီ59ရာခိုင်နှုန်းဆိုတော့ဒီဘားလေးပေါ်မှာပေါ်ခြင်းလဲဆိုရင်ကျွန်တော်ဒီ59ရာခိုင်နှုန်းဆိုတာလေးနဲ့เนาะနှိပ်ပြီးဒီပေါ်လာတဲ့ကျွန်တော်ဒီ label option ကိုသွားပြီးတော့ဒီ value တန်ဖိုးကိုပေါ်ပြခြင်းနဲ့အမှန်ကြီးလေးချက်ထားမယ်ပြီးရင်ကျွန်တော်ဒီမှာ label position ဆိုရင် center မှာထားမှာဒီဘားရဲ့အလယ်မှာထားမှာเนาะ inside and เนาะအထဲလေးကအဆုံးမှတ်ထားမှာလား inside base เนาะဒီအစမှာထားမှာလား outside เนาะပြင်မှာပဲထားမှာနောက်တော့ဒီ inside and ကိုထားမယ်ဒီ side လေးကိုလည်းကျွန်တော်တို့ဒီကနေ view လေးပြန်ချက်လိုက်ပြီးရင်ကျွန်တော်ဒီပြန်ချုပ်တယ်ဒီပေါင်းတွဲမှာတော့ဒီကတော့ရရနော်ချက်ကနေမလေးရ option ဆက်ရရောပြီးကျွန်တော်တို့ဒီဘေးမှာပြောခဲ့တဲ့ချက်ပေါက်လေးကိုလိုက်ကြည့်အဲ့ဒါဆိုရင်မှာ91ရာခိုင်နှုန်းတိုးတော့ okay မလိုက်တိုးသွားပြီဒီမှာ86ရာခိုင်နှုန်းဒါဆို100ရာခိုင်နှုန်းပေါ့နော်ကျွန်တော်ဒီပေါက်လေးကကျင်းသွားလို့ဒါမှပေါ်ပြဒါလေးနည်းနည်းပြန်ချက်ပြလိုက်ပြီဒီမှာ100ရာခိုင်နှုန်းပြည့်ပေါ့နော်ဆိုတော့ကျွန်တော်တို့ကဒီ desktop များအောင်ဆိုပြီးရွေးလိုက်တော့ကျွန်တော်က6မျိုးရောင်းရတယ်86ရာခိုင်ဒါမှမဟုတ်3မျိုးလောက်ပဲရောင်းရတယ်ဆိုရင်43ရာခိုင်နော်ဒါတော့ရောင်းရတဲ့တန်ဖိုးရဲ့ကျွန်တော် percentage tracker ပေါ့နော်ဒီလမ်းအကြောင်းလေးနဲ့ပြဒါလေးကိုတိတိလေးလောက်တာရင်အမြဲချုံအဲ့ဒါဆိုဒီ tracker လမ်းကြောင်းလေးပေးပါဒီလောက်တော့ထားမှာရအဲ့ဒီအစာကိုလည်းပြင်လို့ရတယ်နော်ဒီမှာနှစ်ချက်ကလေးပြောဒီမှာ percentage ဒီ ACK ဒီအားဆိုပြီးတော့ကျွန်တော်ပြလိုက် tracker ပေါ့နော် percentage tracker okay အဲဆိုတော့ကျွန်တော်ဒီ tracker လောက်တဲ့မိသားလေးပေါ့နော်ဒါလေးကိုနားလည်ပေါ်ပေါက်တော့မယ်လို့ထင်ပါတယ်ဒါဆိုတော့ကျွန်တော်ဒီ video လေးကိုထောင်းနေပဲကျင်လာပါတယ်နောက်ပိုင်းမှာလည်းကျွန်တော် video တင်လာတရှိနေလို့လည်းကျွန်တော်ရဲ့ channel လေးကို subscribe လုပ်ပြီးထားဖို့နဲ့ notification ကောင်းကောင်းလေးကိုတောင်းဆိုအပ်ပါတယ်